မင်္ဂလာပါရှင်ဒီနေ့ကတော့ဆေးဘက်ဝင်လာတဲ့ကျဲငါးတီကိုအရင်မခါဘဲနဲ့စားကောင်းကြုံလေးလေးကြောပြတာပါတယ်ကျမရဲ့ Pew Home Cooking Channel လေးကနေလွယ်ကူရိုးရှင်းတဲ့ဟင်းချက်လေးတွေစက်တိုက်မျှဝေပေးနေတာဖြစ်လို့ Subscribe လေးလုပ်ပြီးဘေးနားက Notification လောင်းလေးကိုနှိပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ရှင်အရင်ဆုံးပစုံကြောင့်နှစ်စွန်းလောက်ကိုရေနဲ့စေးပြီးတော့ပွလောင်အောင်လို့ရေစိမ်းထားလိုက်ပါတယ်။ကျဲငါးသီးအရွယ်တော်နှလုံးကိုသုံးပါမယ်။ကျဲငါးသီးကိုအရင်ပိုင်းနဲ့အပြားပိုင်းကိုလှီးထုတ်လိုက်ပါတယ်။ပြီးရင်တော့အလဲရနှစ်ချမ်းခွဲလိုက်ပါတယ်။အထက်ကအစေတွေကိုလက်နဲ့ဖယ်ထုတ်လိုက်ပါတယ်။တကယ်လို့ကိုကလက်နဲ့မထုတ်ချင်ဇွန်းလေးနဲ့ချစ်ထုတ်လိုက်လို့လည်းရပါတယ်။ကျဲငါးသီးကိုတော့သူ့အရွယ်စားကိုလိုက်ပြီးတော့အပူမျိုးအရှိမျိုးဆိုပြီးတော့ရေဘူးရနှမျိုးခွဲထားတယ်လို့သိရပါတယ်။ဒါကတော့အရှိမျိုးပါ။အပူမျိုးကတော့ဒီအရှိမျိုးထက်စားရင်ပိုပြီးတော့ခါပါတယ်။ကိုကခါခါလေးကြိုက်တယ်ဆိုရင်တော့အပူမျိုးကိုရွေးဝယ်ပါလို့အကြံပြုပါတယ်။ပြီးရင်တော့အခုလိုမျိုးလေးတွေမထူမပါလေးတွေလှီးလိုက်ပါတယ်။ကျဲငါးသီးရဲ့အလုံးလှီးလို့ပြီးသွားပြီဆိုရင်တော့သူ့ထဲမှာရှိနေတဲ့အခါတက်တွေရော့သွားအောင်လို့စားလေးနဲ့နေပါမယ်။စားနှစ်စွန်းလောက်ထည့်လိုက်ပါတယ်။ပြီးရင်တော့ရေနည်းနည်းလေးထည့်လိုက်ပြီးတော့လက်နဲ့ခပ်ဖွက်ဖွက်နေပေးပါတယ်။တကယ်လို့ကိုကအခါကြိုက်တယ်ဆိုရင်တော့စားမနေတော့ဘဲနဲ့တန်းကြော်လိုက်လို့လည်းရပါတယ်။အခါတက်တွေအကုန်လုံးကုန်သွားမှဆိုလို့အကြာကြီးတော့မနေပါဘူးရှင်။အခါထက်လေးရကြင်လို့ကျင်းငါးသီးစားပါလေဆိုမှအခါတွေအကုန်လုံးထွက်သွားပြီဆိုရင်လည်းအဆင်မပြေပါဘူး။အဲဒါကြောင့်ခဏလေးနေပြီးတော့အစိမ့်ရည်လေးတွေထွက်လာပြီဆိုတာနဲ့တော်လိုက်ပါတယ်။ပြီးတာနဲ့ဒီအရည်တွေကိုသွန်လိုက်ပြီးတော့ကျင်းငါးသီးကိုရေနဲ့နှစ်ထပ်လောက်တေးချပြန်ဆေးလိုက်ပါတယ်။ပြီးရင်တော့ရေစစ်ထားလိုက်ပါတယ်။ကျက်သွန်နီတအုပ်ကိုပပလှီးထားပါတယ်။ကျင်းငါးသီးကြော်ဖို့အတွက်အိုးလေးကိုစီထည့်ပါတယ်။စီပူလာပြီဆိုတာနဲ့ကြက်သွန်လေးလှီးရတာလေးတွေထည့်လိုက်ပါတယ်။ကြက်သွန်လေးတွေမွေးလာတဲ့အထိကိုစီသက်ပေးပါတယ်။ကြက်သွန်လေးတွေမွေးလာရင်ငရုတ်သီးအစိမ့်မုတ်ထည့်လိုက်ပါတယ်။ငရုတ်သီးရဲ့အစိမ့်နံလေးပျောက်သွားအောင်လို့ခဏလောက်မွေးပေးတာနဲ့ကျဲငါးသီးတွေထည့်လိုက်ပါတယ်ရှင်။တချို့တွေကတော့ကျဲငါးသီးကိုငပိထည့်ပြီးကြော်ပါတယ်။ကျမတော့ငပိထည့်ပြီးမကြော်ပါဘူးဒီတိုင်းပဲကြော်မှာပါ။ရေစိမ်းထားတဲ့ပစွန်ကြောက်တွေကိုလည်းထည့်လိုက်ပါတယ်။ပစွန်ယောက်လေးတွေနဲ့ကျဲငါးသီးလေးတွေနှံ့သွားအောင်လို့တေချာလေးမှုပေးပါတယ်။ကျဲငါးသီးကကိုခံစွမ်းအားကိုမြင့်တင်ပေးနိုင်တဲ့အစွမ်းရှိတဲ့အတွက်အခုလိုမျိုးယောဂဗျာတွေပုံများနေချိန်မှာစားတဲ့အသီးတစ်မျိုးဖြစ်ပါတယ်။ကျဲငါးသီးလေးနူးအောင်လို့ရေနည်းနည်းထည့်လိုက်ပါတယ်ရှင်။ဒီကျဲငါးသီးကတော့အစားရှောင်ရပါတယ်ဆိုတဲ့စီးချိုသွေးချိုသမားတွေစိတ်ချလက်ချစားလို့ရတဲ့အသီးလေးဖြစ်ပါတယ်။ကျဲငါးသီးလေးရဲ့အခါတက်လေးနည်းနည်းပေါ့သွားအောင်လို့ခရမ်းကျင်သေးတဲ့လုံးကိုလှီးထည့်လိုက်ပါတယ်။အရင်တော့ဆိုရင်ကျဲငါးသီးကြော်ဆိုခါလို့မစားပြစ်ပါဘူး။ဒါပေမဲ့အခုနောက်ပိုင်းကျတော့ခန္ဓာကိုယ်အတွက်အခါတက်လေးရအောင်ဆိုပြီးတော့စားပါတယ်။စားစားတော့အရသာခါလို့တိတ်မကြိုက်ပါဘူး။ဒါပေမဲ့စားရင်စားရင်နဲ့အလေးကျင်းဖြစ်လာတော့တဖြည်းဖြည်းကြိုက်သွားပါတယ်။အရသာအတွက်ဓာရှိငါအမှုထည့်ပါတယ်။စားနေငယ်ထဲပါတယ်အရသာလေးနှံ့သွားအောင်လို့တေချာလေးမှွေပေးလိုက်ပါတယ်ကျမတော့ကျင်းငါးသီးကြော်လို့ရှိရင်အဖုံးမအုပ်ပဲနဲ့ဒီတိုင်းပဲကြော်ပါတယ်ဘာလို့ဆိုတော့ကျင်းငါးသီးလေးတွေအရန်နူးသွားမှာဆိုလို့ပါကျင်းငါးသီးလေးတွေအရန်နူးသွားမယ်ဆိုလို့ရှိရင်သူ့ထဲမှာပါတဲ့အာဟာရဓာတ်တချို့ပြက်ပြဲသွားနိုင်ပါတယ်ဖြစ်နိုင်လို့ရှိရင်တော့ကျင်းငါးသီးကိုအစိမ့်တိုင်းစားတာပဲဖြစ်ဖြစ်ဒါမှမဟုတ်လေဖြော်ရည်လိုမျိုးကြိတ်ပြီးတော့တောက်တာပဲဖြစ်ဖြစ်လုပ်ရင်တော့သူ့ထဲမှာပါတဲ့အာဟာရဓာတ်ကိုအပြည့်အဝရပါတယ်။ရေလေးခန်းလာပြီမို့လို့ရေနည်းနည်းထပ်ထည့်လိုက်ပါတယ်။လူအများစုကတော့ချိုးချင်းငန်ဆက်စတဲ့အရသာတွေစားဖြစ်ကြတာများပေမယ့်အခါအရသာကိုတော့တိတ်မစားဖြစ်ကြပါဘူး။ခန္ဓာကိုယ်အတွက်လိုအပ်တဲ့ဒီအခါဓာတ်ကိုလည်းစားပေးသင့်ပါတယ်။အချိုးလေးနည်းနည်းပေါ့နေလို့တကြားထည့်ပါတယ်။တကြားကမကြိုက်ဘူးဆိုရင်မထည့်လို့ရပါတယ်။ကျင်းငါးသီးကြော်လို့ရှိရင်ဒီလိုမျိုးအစိမ်းရောင်လေးမပြောက်စေဘဲနဲ့ကြော်ပြီးတော့စားနိုင်လို့ရှိရင်သူ့ထဲမှာပါတဲ့အာဟာရဓာတ်ကိုပို့ပြီးတော့များများရပါတယ်အခုအရသာလေးကိုစိတ်ကြိုက်ဖြစ်ပြီးကျင်းငါးသီးလေးလည်းအနည်းငယ်နူးသွားပြီဆိုရင်တော့မီးလေးပိတ်လိုက်လို့ရပါပြီရှင်ပကံလေးထဲလှည့်ထည့်ပြီးတော့ကိုစိတ်ကြိုက်သုံးဆောင်နိုင်ပါပြီသူ့အရသာကတော့အရင်လေးမခါဘဲနဲ့စားလို့ကောင်းပါတယ်
ပဇွန်ယောက်လေးထဲကျော်လာတော့ပဇွန်ယောက်နဲ့မှုမွေးလေးနဲ့ခဲချင်သေးလေးကလည်းသူ့ရဲ့အခါရတာလေးကိုထိန်းသွားပြီးတော့အရသာကခါတက်တက်ကြီးမဟုတ်ဘဲနဲ့ထမင်းစားလို့မင်းနဲ့ဟင်ကောင်းလေးတစ်ခွက်ဖြစ်သွားပါတယ်အစာလဲစေးဆေးလဲအစာဆိုတဲ့ဇကားတိုင်းပဲအခုလိုမျိုးကျင်းကားတိကျော်လေးကြောစားမယ်ဆိုရင်ဆေးဘက်လဲဝင်ပြီးတော့အာဟာရလဲဖြစ်တာမို့ကြောစားကြည့်ပါရှင်အခုလိုမျိုးအစာကနေအဆုံးထိကြည့်ရှုပေးကြတယ်တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်